ပါခင်ဗျာ MCရတဲ့ထဏာကစီစဉ်တင်ဆက်ပေးနေတဲ့ကမ္ဘာသတင်းတွေထဲကမြန်မာအစီအစသ်ကခြေသွားတဲ့ဒီစီဒီမှာဆိုရင်တော့ကမ္ဘာသတင်းမီဒီယာအသေးသေးမှာဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေထဲကထိတ်တန့်ရောက်သတင်းတွေကိုထုတ်နှုတ်တင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့2018ခုနှစ်နှစ်ဆက်ချီရနေ့နေ့လယ်ပိုင်းအချိန်အထိနောက်ဆုံးရရှိထားတဲ့ကမ္ဘာသတင်းမီဒီယာအသေး
တယ်မြန်မာအပါဝင်သုံးနိုင်ငံကို GPE ကပညာရေးအတွက်ဒေါ်လာတန်း200ကျော်ထောက်ပံ့ပေးမယ်အကြောင်းထိုင်းကလပ်အသင်းချွန်ဘူရီ SC ကမြန်မာလက်ရွေးစင်ကစားသမားစီတူအောင်ကိုခေါ်ယူမယ်တဲ့တင်အခုဆက်လက်ပြီးမြန်မာနိုင်ငံနဲ့ပတ်သက်တဲ့ကမ္ဘာသတင်းမီဒီယာသတင်းမှာထိတ်တန့်ကိုရောက်ရှိနေကြတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်အခုပထမဆုံးအနေနဲ့အစိုးရလိုအပ်ချက်အဥပဒေနဲ့ထောင်နာ9နှစ်စီချမှတ်ခံထားရတဲ့ရိုက်တာသတင်းနောက်နှစ်ဦးဖြစ်တဲ့ကိုဝါလုံးနဲ့ကိုကျော်စိုးတို့ကို Foreign Press Association FPA Media စုချင်းမြင့်ကြောင်းဗြိတိနိုင်ငံလန်ဒန်မြို့မှာကျင်းပတဲ့အခမ်းအနားမှာကြေညာလိုက်တဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ FPA Media စုဟာကမ္ဘာတစ်လောမှာအဆင့်မြင့်တဲ့စုဖြစ်ပြီးကမ္ဘာအထူးကရုပ်သံထုတ်လုပ်သူတွေ၊သတင်းစာတွေ၊ Digital သတင်းနဲ့မဂ္ဂဇင်းတွေကထူးချွန်တဲ့ Journalist တွေကိုရွေးချယ်ချင်းမြင့်တာဖြစ်ပါတယ်။ကြခိုင်ပြည်နယ်အင်းတဲမှာဖြစ်ပွားခဲ့တဲ့မြမလုံးကြုံရဲတပ်ဖွဲ့တွေကဖမ်းမိတဲ့ပင်ကလေး၁၀ဦးကိုအချင်းယုံစီရင်တပ်ဖြတ်ခဲ့တဲ့ကိစ္စမှာစုံစမ်းရေးသားဖော်ထုတ်ခဲ့တဲ့အတွက်ဒီစုကိုပူးတွဲပေးအပ်တာဖြစ်ပါတယ်။အခု2018ခုနှစ်အတွင်းမှာကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ဟာပန်နဲ့ဘော့စပွန်အီလီရောစုအပါအဝင်စုပေါင်း6စုကိုရရှိထားပါရခင်ဗျာ။ဆက်လက်ပြီးတော့ပညာရေးဆိုင်ရာကမ္ဘာပူးပေါင်းဆောင်ရွက်ရေးအဖွဲ့ GPE ကမြန်မာ Afghanistan တောင်ဆူဒန်နိုင်ငံတွေမှာနှစ်ရှည်ပညာရေးစီမံကိန်းတွေလှုပ်ဆောင်မှုရမုံငွေအမေရိကန်ဒေါ်လာတန်း200ကျော်ထောက်ပံ့မှာဖြစ်ပါတယ်။ GPE ဟာကမ္ဘာတစ်လောမှာထိကပ်အလွယ်ဆုံးဖြစ်တဲ့ကလေးတွေကိုကူညီနေတဲ့အဖွဲ့ဖြစ်ပါတယ်။ပြည်ပကဖြစ်ပွားရာဒေသတွေမှာနေထိုင်တဲ့ကလေးငယ်တွေဟာပညာရေးဆုံးရှုံးမဲ့အနေရရှိနေပြီးအထူးသဖြင့်မိန်းကလေးငယ်တွေဟာကျောင်းကနေနှုတ်ထွက်နေရပါတယ်။ထိခိုက်လွယ်ပြီးပြည်ပကဖြစ်ပွားနေတဲ့နိုင်ငံတွေမှာပညာရေးစနစ်ကိုထောက်ပံ့ကူညီပေးဖို့ GPE ကသူတို့ရဲ့ရမုံငွေ60ရာခိုင်နှုန်းကိုအသုံးပြုနေတာဖြစ်ပါတယ်။ GPE ကဖွံ့ဖြိုးဆဲနိုင်ငံနဲ့ဒေသ40ကျော်မှာကလေးတွေရဲ့ပညာရေးအကျွတ်ဒေါ်လာ430ထောက်ပံ့ပေးပြီးဖြစ်ပါတယ်။ Afghanistan မြန်မာနဲ့တောင်ဆူဒန်မှာကလေးတွေကိုပညာသင်ကြားရေးကအဲ့ဒီနိုင်ငံတွေရဲ့ကာလရှည်ကြာထူထောင်ရေးငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးတွေကြောင့်အခက်အခဲရှိနေတယ်လို့ GPE ဘုတ်ဖွဲ့ကဥက္ကဋ္ဌဂျူလီယာဝီလက်ကပြောပါတယ်။မြန်မာနိုင်ငံကပထမအမျိုးသားပညာရေးကဏ္ဍအစီအစဉ်အတွက်လင်းနှစ်ခွဲကာလမှာအမေရိကန်ဒေါ်လာ 83.9 တန်းရရှိမှာဖြစ်ပါတယ်။မြန်မာနိုင်ငံမှာအသက်5နှစ်ကနေ16နှစ်ကြားကလေးတွေရဲ့23ရာခိုင်နှုန်းဖြစ်တဲ့ 1.9 တန်းဟာကျောင်းနေဖို့ခက်ခဲနေစေဖြစ်ပါရခင်ဗျာ။နောက်ထပ်ကမ္ဘာသတင်းမီဒီယာမှာထိတ်တန့်ရောက်ရှိနေတဲ့သတင်းဖြစ်တဲ့မြန်မာလက်ရွေးစင်တဲ့ရတနာဘုံအသင်းကတောင်ပံကစားသမားစီတူအောင်ကိုထိုင်းပရီးမီးယားလိဂ်ကလပ်အသင်းဖြစ်တဲ့ချွန်ဘူရီ SC ကတနေ့အငါးစာချုပ်နဲ့ခေါ်ယူလိုက်တဲ့တဲ့မှာစီတူအောင်ကနိုဝင်ဘာလ29ရက်နေ့မှာကလပ်အသင်းကိုရောက်ရှိလာမယ်လို့ရှွန်ဘူရီအသင်းရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ် AFS Suzuki Flower ဘောလုံးပြပွဲမှာ၃ဘက်အတွင်းမြမအသင်းအတွက်အသက်22နှစ်အရွယ်ရှိတဲ့စီတူအောင်ကဂိုးတွေသွင်းယူပေးခဲ့တာဖြစ်ပါတယ်ချွန်ဘူရီကလပ်ကစီတူအောင်ကိုလစာအဖြစ်အမေရိကန်ဒေါ်လာ6000နဲ့ကအိမ်နဲ့အတူလင်းရင်လက်မှတ်တွေကိုကူညီပံ့ပိုးပေးမှာဖြစ်ပါတယ်စီတူအောင်ကရန်ကုန်ယူနိုက်တက်အသင်းမှာဘောလုံးစတင်ကစားခဲ့တာဖြစ်ပြီးရန်ကုန်အသင်းကိုပြောင်းရွှေ့ခဲ့တာဖြစ်ပါရခင်ဗျာဆလဘီအိန္ဒိယမြန်မာနယ်စပ်ဖွံ့ဖြိုးရေးစီမံကိန်းအတွက်အိန္ဒိယနိုင်ငံကမြန်မာနိုင်ငံကိုအမေရိကန်ဒေါ်လာ5တန်းဆက်လက်ထောက်ပံ့ပေးလိုက်တဲ့တဲ့မှာမြန်မာနိုင်ငံဆိုင်ရာအိန္ဒိယသံမတ်ကြီးမစ္စတာဘီကာရန်မစ္စတရီကမြန်မာနယ်စပ်ရေးရာဝန်ကြီးဒုတိယပို့ချုပ်ကြီးရေအောင်ကိုနိုဝင်ဘာလ26ရက်နေ့ကဒေါ်လာ5တန်းတန်ချက်လက်မှတ်ကိုအခမ်းအနားနဲ့ပေးအပ်ခဲ့ပါတယ်2012ခုနှစ်နယ်စပ်ဒေသဖွံ့ဖြိုးရေးသဘောတူညီချက်အရအိန္ဒိယနဲ့မြန်မာနယ်စပ်ဒေသအသေးစားဖွံ့ဖြိုးရေးလုပ်ငန်းတွေအတွက်နှစ်စဉ်ဒေါ်လာ5တန်းထောက်ပံ့လာတာ5နှစ်ရှိပြီဖြစ်ပါတယ်ပထမနှစ်စီမံကိန်းမှာချင်းပြည်နယ်နဲ့နာဂကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေမှာစာတင်ကြောင်း21ကြောင်းကျန်းမာရေးဌာန18ခုနဲ့တရား၈စင်တည်ဆောက်နိုင်ခဲ့တယ်လို့အိန္ဒိယတန်ရုံဝက်ဆိုက်မှာဖော်ပြထားပါတယ်ချင်းနဲ့နာဂဒေတာတွေမှာတတား5စင်စီတိဆောက်ဖို့အတွက်မြမအစိုးရကကန်ထရိုက်တွေကိုရွေးချယ်နေပါတယ်။ချင်းပြည်နယ်မှာစာတင်ကြောင်း3ကြောင်းနဲ့နာဂဒေတာမှာစာတင်ကြောင်း7ကြောင်းတိဆောက်ဖို့အတွက်လည်းရှိတယ်လို့အိန္ဒိယတန်ရုံဝက်ဆိုက်မှာဖော်ပြထားပါတယ်။အိန္ဒိယနဲ့မြမဟာနေဆက်ချင်းကီလိုမီတာ1600တိဆက်နေပါတယ်ခင်ဗျာ။
ကမ္ဘာသတင်းတွေကမြန်မာအစီအစဉ်ရဲ့နောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့တတမအချိန်မြောက်မြန်မာနိုင်ငံတကာဆန်ရချင်းမြင်တဲ့အထက်ကျုပ်ဆန်ရဆက်မှုလက်မှုပြပွဲကြီး MDG မှာမြန်မာစင်ကာပူမလေးရှားအိန္ဒိယဂျပန်ဟောင်ကောင်ဂျာမနီတရုတ်နိုင်ငံတို့အပါအဝင်နိုင်ငံအသီးသီးကနာမည်ကျော်မှတ်တံဆိပ်130ကျော်ပါဝင်ပြသမှာဖြစ်ပါတယ်လေရကြကျင်းပမဲ့နိုင်ငံတကာအထည်လိမ့်နဲ့အထည်ချုပ်လုပ်ငန်းပြပွဲကိုဒီဇင်ဘာလ6ရက်နေ့မှာစတင်ကျင်းပမှာဖြစ်ပါတယ်။ MDG နဲ့အတူမြန်မာအထည်ချုပ်ဆိုင်ရာစက်မှုလက်မှုပြပွဲ Meta Tech ကို Rocker Trade and Marketing Service Company Limited မြန်မာအထည်ချုပ်လုပ်ငန်းရှင်များအသင်း MGMA မြန်မာနိုင်ငံရှင်မြင်းနဲ့အထည်လိမ့်လုပ်ငန်းရှင်များအသင်း MTMA တို့ကကူညီပံ့ပိုးပေးမှာဖြစ်ပါတယ်။2019ခုနှစ်မှာဥရောပသမဂ္ဂမြန်မာနိုင်ငံကိုကုန်သွယ်ရေးဆိုင်ရာအထူးခွင့်ရတွေ GPF ပြန်လည်ပေးအပ်ခဲ့တဲ့အတွက်မြန်မာနိုင်ငံဟာအထည်ချုပ်လုပ်ငန်းမှာအကြီးဆုံးဈေးကွက်တွေထက်ကတစ်ခုဖြစ်လာခဲ့ပြီးမြန်မာအထည်ချုပ်လုပ်ငန်းဟာတတိယအကြီးဆုံးပို့ကုန်ထုတ်ကုန်ဖြစ်လာခဲ့ပါတယ်။မကြသေးမီကအာရှဖွံ့ဖြိုးရေးဘဏ် ADB ကထုတ်ပြန်လိုက်တဲ့အစဉ်ကန်စာအရ2018ခုနှစ်မှာမြန်မာနိုင်ငံရဲ့ပြည်တွင်းအသက်တင်ထုတ်လုပ်မှု GDP ဟာ6.8% အထိကြီးထွားလာပြီး2019ခုနှစ်မှာ 9.2% အထိတိုးတက်လာမယ်လို့မျှော်မှန်းထားပါရခင်ဗျာ MCN သတင်းဌာနကစီစဉ်တင်ဆက်ပေးနေတဲ့ကမ္ဘာသတင်းတွေထဲကမြန်မာအစီအစဉ်ကိုရှုစားခဲ့ကြတာဖြစ်ပါတယ်ဒီစီစဉ်မှာဆိုရင်တော့ကမ္ဘာသတင်းမီဒီယာအသီးသီးမှာဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေထဲကထိတ်တန့်ရောက်သတင်းတွေကိုထုတ်လုပ်တင်ဆက်ပေးနေတာပါထို့လိုမိသား MCN သတင်းဌာနရဲ့ရုပ်သံစီစဉ်တွေကို www.mcntv.biz နဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာဆိုရင်တော့ MCN TV News မီနဲ့ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်သလို YouTube ဗီဒီယိုကွန်ရက်ပေါ်မှာလည်း MCN TV News Channel မီနဲ့ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ် MCN သတင်းဌာနရဲ့ကမ္ဘာသတင်းတွေကမြန်မာအစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရစေ။ကျွန်တော်ကတော့နေမင်းခါပါခင်ဗျာ။